ကဲဒီဗီဒီယိုလေးဆိုရင်ကျွန်တော်တို့ array တွေ string တွေအကြောင်းထိကိုကျွန်တော်တို့ discuss လုပ်ပြီးဆိုတော့ကျတော့ဒီဗီဒီယိုကနေစပြီးတော့ကျွန်တော်တို့ file system အကြောင်းကို discuss လုပ်သွားမယ်။အဲဆိုရင် file system ကိုဘာလို့သုံးရလဲဆိုတော့ကျတော့ကျွန်တော်အရင်တော့ multiplication table တစ်ခေါက်ရှင်းတော့ကနော်အဲ့ဒီမှာဆိုရင်ကျွန်တော် output ထုတ်တဲ့အချိန်နော် output ထုတ်တဲ့အချိန်ကျွန်တော်အဲ့ဒီ console ပေါ်မှာ output တွေအကုန်ထွက်မလာအောင်အမှဘယ်လိုဖြစ်သွားလဲ console ရတက်သွားတယ် console ကကောင်းကောင်းမထိန်းနိုင်ဘူးစာတွေများလာ။ဒါဆိုတော့အဲ့လိုမျိုးစာလေးများတာလည်းအချိန်ကျရင် console မှာအများကြီးစာတွေအများကြီးကို output ထုတ်ဖို့ဆိုတာသိအဆင်မပြေဘူးအဆင်မပြေတော့ကျွန်တော်တို့ file system ကိုအသုံးပြုရတယ် text file လေးကိုအသုံးပြုရတယ်ဒါဆိုရင် text file လေးကိုအသုံးပြုတော့ကြတော့မှအဲ့ text file တွေကစာကို read လုပ်ပြီးတော့ကြတော့မှကျွန်တော်တို့ console မှာ output ထုတ်တာမျိုးတို့เนาะပြီးကြရင်အဲ့ဒီ text file နဲ့လာရေးတာမျိုးတို့ဥပမာဆိုတော့ console ဆိုတဲ့စာအုပ်တွေရှိတယ်ကျွန်တော်တို့အခုထိလုပ်ခဲ့တဲ့မြအရာတွေ input တွေ output တွေမှာမြအားလုံးဒီအဲ့ဒီ console ဆိုတဲ့ file ထဲမှာပဲလုပ်ခဲ့တာ console ဆိုတဲ့အဲ့ဒီ console ပေါ်မှာလုပ်ခဲ့တာ terminal window ပေါ်မှာပဲလုပ်ခဲ့တာဒါပေမဲ့အခုကနေစပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ console မှာမလုပ်ဘဲနဲ့ကျွန်တော်တို့ text file မှာလည်းလုပ်လို့ရတယ်ဆိုတာကို discuss လုပ်သွားမယ်ဒါဆိုရင် text file ဆိုတဲ့ file လေးတစ်ခုရှိတယ်အဲ့ text file ဆိုတဲ့ file လေးကိုစာအုပ်အနေနဲ့မြင်လိုက်ပေါ့ဒါဆိုရင်အဲ့ text file ဆိုတဲ့ file လေးထဲမှာကျွန်တော်တို့ရေးချင်တယ်ဆိုရင် C++ ကအသုံးပြုပြီးတော့ကြတော့မှကျွန်တော်တို့အဲ့ text file နဲ့စာ output ထုတ်လို့ရတယ်စာရေးလို့ရတယ်နော်အဲ့ဒီအတိုင်းပဲကျွန်တော်တို့အဲ့ text file မှာရေးပြီးသားကဲဆိုပါဆိုစာအုပ်ကအပြည့်စာတွေရေးပြီးသားအဲ့ဒီစာတွေအပြည့်ရေးပြီးသားအောင်မှာအဲ့ဒီရေးပြီးသားစာတွေထဲအောင်မှာ data တွေယူပြီးတော့ကြတော့မှကျွန်တော်တို့ console မှာ output ထုတ်တာမျိုးတို့ကြံ program ထဲမှာလာပြီးတော့သုံးတာမျိုးတို့အဲ့လိုမျိုးကိုကျွန်တော်တို့လုပ်လို့ရအောင်လို့ file system ကိုသုံးသွားမယ်ဒါဆိုရင် file system က method နှစ်ခုရှိတယ် Fstream method နဲ့ stdio method ဒါဆိုရင်ကျွန်တော်ကလောလောဆယ်အတွက် Fstream method လေးကိုကျွန်တော်အရင်ဆုံးပြောပြလိုက်မယ် #include Fstream ပေါ့ clud include fstream Fstream ဆိုတော့ကျွန်တော်တို့က header file ကိုအရင်ကြည့်ရပါမယ်ဒါဆိုရင် Fstream method ကိုသုံးရလို့ဆိုရင်အရင်ဆုံး#include Fstream ဆိုပြီးတော့ header file ကိုအရင်ကြီးညာလိုက်မယ် header file ကိုအရင်ကြီးညာပြီးပြီဆိုရင်ကျွန်တော်တို့အရင်တုန်းကနော် variable တစ်ခုကို declare လုပ်တော့မယ်ဆိုရင် integer num ဆိုပြီးလုပ်ခဲ့တယ်လေဒါဆိုရင်အရင်ဆုံး data type ကိုရေးရတယ်ပြီးကြရင်အဲ့ဒီ data type variable name လေးရေးပြရပေါ့အခုကလည်းထွန်းတူသွားပဲ file တစ်ခုကိုတိစောက်တော့မယ်ဆိုရင်အဲ့ဒီ file အတွက် variable name လေးတစ်ခုလိုတာ file name လေးတစ်ခုလိုတယ်အဲ့ဒီ file name လေးကိုကျွန်တော်တို့ကြီးညာတင်နေဆိုရင် fstream Fstream ဆိုပြီးတော့ကြာတော့မှကျွန်တော်တို့က file ရဲ့ name လေးကိုကဲဆိုပါဆို file ဆိုပါဆိုဒါဆိုရင် Fstream ဆိုတဲ့ data type လေး Fstream ဆိုတဲ့ file type ပဲကျွန်တော်တို့ Fstream type ဟုတ်ပါတယ် file ဆိုတာဒီ file တစ်ခုဟုတ်တယ်ပေါ့ Fstream type ဟုတ်တယ်ပေါ့ဒါဆိုရင်သူက import output လုပ်ပြီး stream လုပ်တာဆိုတာ import output လုပ်မှာ import လုပ်မယ် output ထုတ်မယ်အဲ့လိုမျိုးအရာအတွက်ကျွန်တော်တို့က Fstream ကိုသုံးတာပေါ့ဒီမှာလည်း IO stream import output ကို stream လုပ်ပြီးဒါဆိုရင်ဒီမှာလည်းကျွန်တော်တို့က file ကိုကျွန်တော်တို့က variable လေးကြီးညာလိုက်ပြီ variable declare လုပ်လိုက်ပြီဆိုရင် file ကို declare လုပ်လိုက်ပြီဆိုရင်ကျွန်တော်တို့က file လေးကိုဒါကျွန်တော်ပြောခဲ့တယ် variable declare လုပ်တာဆိုတာဒီဈေးထဲကနေတက်တာတစ်လုံးကိုဝယ်လာတာဒါကကျတော့ဈေးထဲကနေ file တစ်ခုကိုဝယ်လာတာ file တစ်ခုကိုယူလာတာပေါ့ file တစ်ခုယူပြီးဆိုရင်ကျွန်တော်တို့အဲ့ file တစ်ခုကိုဖွင့်ရမယ်လေအရင်ဆုံးဖွင့်ရမယ်ဘာပဲလုပ်လို့အဲ့ဒီ file ထဲမှာစာတွေရှိတာအောင်မှကျွန်တော်တို့ console ထဲလာထုတ်ချင်တာပဲဖြစ်ဖြစ် file ထဲမှာသွားပြီးတော့ရေးချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ကအဲ့ဒီ file ကိုအရင်ဆုံးဖွင့်ရတယ်လေအဲ့ဒီအတိုင်းပဲကျွန်တော်တို့ဒီမှာလဲ file ကိုအရင်ဖွင့်ပေးရမယ် file.open ဆိုပြီးကျွန်တော်တို့ file ကိုဖွင့်ပေးရမယ် file ကိုဖွင့်တဲ့အချိန်ကျွန်တော်တို့မှာအဲ့ထဲမှာ parameter နှစ်ခုရှိတယ်အဲ့ဒီ parameter နှစ်ခုကကြတော့ဗာလဲဆိုတော့ကြတော့ပထမ parameter ကကျွန်တော်တို့အဲ့ဒီ file ရဲ့ name လေး file ရဲ့ name ဆိုတော့ကျွန်တော်တို့အသုံးပြုမှာဒီ text file ဆိုတော့ကျွန်တော်တို့ကဲဆိုပါဆိုကျွန်တော်တို့ရေးလိုက်မယ် new file.txt text file ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကနောက်မှာ txt.txt ပါကိုပါပေးရမှာမပါလို့မရပါဘူး .txt text file ထဲမှာကျွန်တော်တို့သွားရေးမယ် text file ထဲမှာရှိတဲ့ text တွေကိုကျွန်တော်တို့ကအသုံးပြုပြီးတော့ program ထဲမှာလာရေးမယ်အဲ့လိုမျိုးအရာတွေလုံးဝဖြစ်တဲ့ကြောင့်မလို့ text file ဖြစ်ကိုဖြစ်ရမယ်ဒုတိယ parameter ကကျွန်တော်တို့ကတဲ့ mode ကို select လုပ်ပြရမယ်ဒါဆိုရင် reading mode လား writing mode လားဆိုတော့ကျွန်တော်တို့က mode ကို select လုပ်ပြရမယ်ဒါဆိုရင်ကျွန်တော်တို့ကတဲ့ file ကို open လုပ်လိုက်ဆိုရင်အဲ့ဒီ file ထဲမှာ reading mode နဲ့ writing mode ဆိုပြီးတော့ရှိတယ်ပေါ့ဒါဆိုရင်စာအုပ်တွေကျွန်တော်ပြောရမယ်ဆိုရင်စာအုပ်တွေဆိုရင်လည်းเนาะဗလာစာအုပ်လားသို့မဟုတ်ရေးပြီးသားစာအုပ်လားဖတ်တဲ့စာအုပ်လားအဲ့လိုရှိတယ်လေအဲ့ဒီအတိုင်းပဲ reading mode ဆိုတာဒီဘယ်လိုမှဆိုတော့ကြတော့ reading mode ဆိုတာဒီ read သွားလုပ်တာဆိုတော့ကြတော့ file ထဲမှာစာတွေငကိုကလေးရှိထားပြီးသားသို့မဟုတ် file ထဲမှာ input သွင်းပြီးသားစာအုပ်မှာကျွန်တော်တို့ကအသုံးပြုပြီးတော့ကြတော့မှ program မှာလာထည့်မယ်ဒါမှမဟုတ် console မှာလာပြီးတော့ output ထုတ်မယ်အဲ့လိုလုပ်ချင်တာဆိုရင်ကျွန်တော်တို့က read mode ကိုသုံးပေးရတယ်မဟုတ်ဘူးစာအုပ်ကြီးအဲ့ file ကြီးကဗလာစာအုပ်ကြီးတဲ့ဟိုမှာကျွန်တော်တို့ကတခုခုသွားရေးမယ်ဆိုရင်ကျွန်တော်တို့က out mode ကိုသုံးပေးရတယ် out mode ဆိုတာဘာလဲဆိုတော့ writing mode ပေါ့ reading mode နဲ့ writing mode ကကြတော့ file ထဲမှာသွားရေးတာ reading mode ကကြတော့ file ထဲမှာရှိတဲ့စာတွေကိုအသုံးပြုပြီးတော့ program မှာလာပြီးတော့သုံးတာပေါ့ဒါဆိုရင်ကျွန်တော်ကလောလောဆယ်အတွက်ကဲဆိုပါဆို file ထဲမှာသွားပြီးတော့ hello world ဆိုပြီးရေးချင်တယ်ဆိုပါဆို file ထဲမှာသွားပြီးတော့ရေးမှဖြစ်တော့ကြောင့်လို့ကျွန်တော်တို့က writing mode ကိုအသုံးပြုပါ writing mode ကိုအသုံးပြုဖို့အတွက်ကျွန်တော်တို့ရေးရမယ့်ပုံစံဒီ iOS ဆိုပြီးတော့ကြာမှာ full colon နှစ်ခါရေးမယ် full colon နှစ်ခါရေးပြီးရင် iOS out ဆိုတာ output ထုတ်မယ်ပေါ့ဒါဆိုရင် writing mode ပေါ့ဒါဆိုရင် writing mode ကိုကျင်ရခြင်းနဲ့ဆိုရင် iOS out reading mode အတွက်ဆိုရင်ကျွန်တော်တို့က in ဆိုပြီးရေးပေးရမယ်
ဒါဆိုရင်ဒါကဘာလို့တာလဲဆိုတော့ကြတော့ကျွန်တော်တို့က out mode ပေါ့ကျွန်တော်တို့ output ထုတ်မယ် file ကို output ထုတ်မယ်ဆိုတော့ကြတော့မှကျွန်တော်တို့ program ကို command ပေးလိုက်တာအဲ့လို command လုပ်ပေးပြီးရင်ကျွန်တော်တို့က output ထုတ်တော့မယ် output ထုတ်ရင်ကျွန်တော်တို့အရင်တော့ရေးခဲ့တာဒီ cout cout ဆိုပြီးတော့ကြတော့မှ hello world ဆိုပြီး output ထုတ်ခဲ့တယ် hello hello world hello world ဆိုပြီးကျွန်တော်ရေးလိုက်မယ်ရေးပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့ file ထဲမှာရေးစရာရှိတာရေးပြီးရင်ကျွန်တော်တို့ဘာလုပ်မလဲ file ကို close လုပ်မယ်စာအုပ်ထဲမှာကျွန်တော်တို့စာအုပ်ကိုဖွင့်လိုက်တယ်စာအုပ်ထဲမှာကျွန်တော်တို့ရေးစရာရှိတာရေးလိုက်တယ်ရေးပြီးရင်ကျွန်တော်တို့စာအုပ်ကိုပိတ်ပေးရတယ်လေအဲ့ဒီအတိုင်းပဲဒီမှာလဲကျွန်တော်တို့စာအုပ်ကို file လေးကိုပြန်ပေးရမယ် file.closc close နော် file ကို close လုပ်မယ်ဆိုရင် file.close ဆိုပြီးကျွန်တော်တို့ရေးလိုက်အောင်ဒါဆိုရင်ကျွန်တော်ဒီ program လေးကို run ကြည့်မယ်ဆိုရင် hello world ဆိုပြီး console ပေါ်မှာပေါ်လာတယ်ဒါပေမဲ့ကျွန်တော်က console ပေါ်မှာပေါ်နေတာမဟုတ်ဘူးကျွန်တော်ပေါ်ချင်တာဒီ text file ထဲမှာပေါ်ချင်တာဘာလို့ console ပေါ်မှာလာပေါ်ရလဲဆိုတော့ကြတော့ဒီမှာ cout console မှာ output ထုတ်တယ်ဆိုတဲ့သဘောတရားလေဒါဆိုရင် console မှာ output မထုတ်ချင်ဘူးဆိုကျွန်တော်တို့ကအဲ့ဒီ cout လို့မရေးဘဲနဲ့ file ရဲ့ name လေးကိုအမှရေးပေးရမယ်တဲ့ဒီမှာ file ရဲ့ name လေးက file file ကျွန်တော်တို့ file ရဲ့ variable name လေးက file file ဆိုပြီးတင်ညာခဲ့ဒီမှာ file လို့မတင်ညာခဲ့ဘူးကဲဆိုပါစို့ file လို့မတင်ညာခဲ့ဘူး enemy name လို့တင်ညာခဲ့ဆိုရင်ဒီနေရာမှာလဲ name ဆိုပြီးဖြစ်လာမှာပေါ့ enemy name ဆိုပြီးဖြစ်မှာပေါ့နော်ဒီမှာဆိုရင်လည်း name ဆိုပြီးဖြစ်မှာပေါ့နော်ဒီမှာဆိုရင်လည်း name ဆိုပြီးဖြစ်မှာပေါ့ဒါဆိုရင်ဒါကဘာလို့တာလဲဆိုတော့ကြတော့ output ထုတ်လိုက်တယ် output ထုတ်ပြီးရင်ကျွန်တော်တို့က close လုပ်လိုက်တယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဟော console မှာမပေါ်လာဘူးဒါဆိုရင် तू က text file မှာပေါ်နေတာပေါ့ဒါဆိုရင် text file မှာပေါ်နေဆိုရင်အဲ့ဒီ text file ကဘာမှလဲကျွန်တော်တို့အဲ့ဒီ file လေးကိုဘာမှသွားရှာရမှာလဲဘာမှသွားရှာရမယ်လဲဆိုရင်ဒါကျွန်တော်တို့ကဒီ cd+ file လေးကိုဒီ cpp file လေးကို folder လေးကိုတင်ထားတဲ့ location ကိုသွားရှာမယ် location ကိုသွားရှာမယ်ဆိုတာကကျွန်တော်တင်ထားတဲ့နေရာဒီ OSC ထဲမှာ logic gallery c++ ထဲမှာfile fstream method ဆိုတဲ့ file ထဲမှာကျွန်တော်ကရေးထားဖြစ်တဲ့ကြောင့်လို့ file fstream method file ထဲမှာကျွန်တော်ကရေးထားတယ်အဲ့ဒီရေးထားတဲ့အထဲမှာကျွန်တော်ဒီမှာ new file ဆိုတဲ့ text file လေးတစ်ခုရှိတယ် text document လေးအဲ့ text document လေးကိုဖွင့်လိုက်မယ်ဆိုရင်ကျွန်တော်က hello world ဆိုပြီးပေါ်လာတယ်ဒီမှာ hello world ဆိုပြီးပေါ်နေတယ်ဒါဆိုရင်ဒီလိုပုံစံလေးနဲ့ तू က output ထုတ်သွားတယ်ပေါ့ဒါဆိုရင်ဒါကရှည်ဝေးအလုပ်ကြီးတွေဒီအလုပ်ကိုလုပ်ဖို့ဆိုရင်ကျွန်တော်တို့ကအရင်ဆုံးเนาะ OSC ထဲသွားမယ် OSC ထဲသွားပြီးတော့ကြာတော့မှကျွန်တော်တို့ကအဲ့ဒီ location ထဲသွားပြီးတော့ကြာမှအတီးကြကြီးအဲ့ဒီ new file ကိုသွားရှာနေရတာအလုပ်ရှုပ်တယ်အဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်ကဘယ်လိုလုပ်လို့ရလဲဆိုတော့ကြာတော့ဒီမှာ shift F2 နှိပ်လိုက်မယ် shift F2 နှိပ်လိုက်မယ်ဒီမှာ project bar လေးဒီ bar လေးပေါ်လာပြီအဲ့ဒီ bar ထဲမှာဒီမှာ file ဆိုတဲ့ဟိုလေးရှိတယ်ပေါ့အဲ့ဒီ file လေးကိုကျွန်တော် click လုပ်လိုက်မှဆိုသူ့အောက်မှာရှိတဲ့ file တွေအကုန်ပေါ်လာပြီ file ထဲမှာဆိုရင် logic gallery c++ ထဲမှာဆိုရင်ကျွန်တော် file fstream method ဆိုတာလေးရှိတယ်ကျွန်တော်အခုလောလောဆယ်ဖွင့်ထားတဲ့ file တွေအဲ့ဒီ file fstream method ထဲမှာကျွန်တော်တို့ဗာလေးရှိတယ်ဆိုတော့ကြတော့ file fstream method.cpp เนาะ cpp file လေးရှိတယ် main.cpp ကျွန်တော်တို့ဒီရေးထားတဲ့ main.cpp ဒီ main program လေးရှိတယ်ပြီးကြရင် new file.txt ဒီနှစ်ခုရဲ့အကြောင်းကိုကျွန်တော်ကလောလောဆယ်တော့မရှင်းပြရသေးဘူးအဲ့ဒီနှစ်ခုရဲ့အကြောင်းကိုလည်းကျွန်တော်ရှင်းဆက်လာမယ့် video တွေမှာလည်းရှင်းပြစရာရှိတယ်ပေါ့เนาะဒါဆိုရင် new file.txt ဆိုပြီးတော့ကျွန်တော်ဖွင့်လိုက်မယ်ဆိုရင် new file.txt hello world ဆိုပြီးကျွန်တော်တို့ဒီမှာပေါ်သွားပြီဒါဆိုရင်ဒါကကြာကျွန်တော်တို့ရှီဝေး text file ကြီးကိုတွားပြီးတော့အဲ့ notepad ထဲတော့မဖွင့်ချင်ဘူးဆိုရင်ဒီမှာလာပြီးတော့ဖွင့်လို့ရတယ်ဒီမှာဒါရိုးရှင်းရှင်းလေးပေါ့ဒီလိုလေးပေါ့နော်ဒါဆိုရင်ဒါလေးကိုကျွန်တော်ဒါဆိုရင်ဒီလို output ထုတ်ပြီးဆိုရင်ကျွန်တော်ပြန်ပိတ်လိုက်ပြန်ပိတ်ရင်အကောင်းဆုံးပဲဘာလို့ဆိုရင်နောက်တစ်ခေါက်ပြန် run တဲ့အချိန်ကျွန်တော်တို့ output ကကြတော့ပြန်ပြီး output က refresh ဖြစ်သွားမှာပေါ့ကျွန်တော်ပြန်ပိတ်တိုင်းအကောင်းဆုံးပဲပြန်မပိတ်ရင်လည်းသူကလည်းသူ refresh လုပ်ပေးပါတယ် program ကသူကမေးတယ်ပေါ့ refresh လုပ်မှာလား output ကပြောင်းလဲသွားပါတယ် refresh လုပ်မှာလားဆိုပြီး program က comment လာတယ်ပေါ့အဲ့လိုမျိုးဒါဆိုရင်ဒါကဘာလို့တာလဲ output ထုတ်တာ output ထုတ်တာပြီးသွားပြီဆိုရင်ကျွန်တော်တို့ cap ဆိုပါဆို output ထုတ်တဲ့အလုပ်မှာဆိုရင်ကျွန်တော်တို့star တွေကို output ထုတ်မယ် star တွေကို output ထုတ်မယ်ဆိုတော့ကြတော့ကဲဆိုပါဆိုအရင်ဆုံးconsole မှာ import တောင်းလိုက်မယ် cout cout ဆိုပြီးတော့ကြတော့မှာ ent က enter number of rows user c ကနေ console ပေါ်မှာเนาะ user c ကနေ console မှာဘာကို import တောင်းမှာလဲ row ကို import တောင်းမယ် integer row ပေါ့ဒါဆိုရင် row ကို user c ကနေ import တောင်းလိုက်မယ် user c ကနေ row ကို import တောင်းပြီးတော့ကြာတော့မှကျွန်တော်တို့အဲ့ဒီခုနကဖွင့်ထားတဲ့ text file ထဲမှာ star button လေးကို output ထုတ်ကြည့်မယ် star button ကို output ထုတ်မယ်ဆိုတော့ကြာတော့ကျွန်တော်တို့ star button ကို output ထုတ်ဖို့အရင်တော့ရေးခဲ့တဲ့ program ကိုဒီတိုင်းပဲချရေးလိုက်မယ်ဒီတိုင်းပဲချရေးမယ်ဆိုရင်အရင်တော့ရေးခဲ့တာဒီကဲဆိုပါဆိုကျွန်တော်က right triangle လေး down by triangle လေးကိုကျွန်တော်ကအတက်လေးထုတ်နေတယ်ဆိုရင် integer I equals to 1ကနေစမယ် I less than equal row ထိသွားမယ် I plus အဲ့ထိသွားမယ်အဲ့ပြီးပြီဆိုရင်ကျွန်တော်က for inner loop မှာ integer j equals to 1ထိသွားမယ် j less than equal 1 j plus or j less than equal I j plus အဲ့ဒီသွားပြီဆိုရင်ကျွန်တော်ကဒီထဲမှာအဲ့ဒီ inner loop ထဲမှာ cout cout ဆိုပြီးတော့ကြာတော့မှာ star ကို output ထုတ်လိုက်တယ် star ကို output ထုတ်ပြီးဆိုရင်ကျွန်တော်တို့ဒီ inner loop တစ်ခေါက်ပြီးတိုင်း row တစ် row ပြီးတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဘာလုပ်မလဲrow တစ် row ပြီးတိုင်းကျွန်တော်တို့က cout cout ဆိုပြီးတော့ကြာတော့မှာ end ဒါဆိုရင်ဒီ program လေးကိုကျွန်တော် run ကြည့်လိုက်မယ်ဆိုရင်
number entire number of rows ကျွန်တော်ကဲဆိုပါစို့6ဆိုပြီးတွင်းလိုက်မယ်6ဆိုပြီးတွင်းလိုက်သူက6ခုစာကို star 6ခုစာကိုကွန်ဆိုးမှာအောက်ဖို့ထုတ်သွားတယ်ဒါဆိုရင်ကျွန်တော်ကကွန်ဆိုးမှာအောက်ဖို့မထုတ်ချင်ဘူးဆိုပါစို့ဒါဆိုရင်ကျွန်တော်ကကွန်ဆိုးမှာအောက်ဖို့မထုတ်ချင်ဘူးဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ DC out ဆိုတဲ့နေရာလေးမှာ file ရဲ့ name လေးပေါ့ file ရဲ့ name လေးလောလောဆယ်အတွက် name ဆိုပြီးထားထားဖြစ်တော့ကြောင့်ဒီမှာ Fstream name ဆိုပြီးထားထားဖြစ်တော့ကြောင့်တို့ဒီမှာလည်း name ဆိုပြီးပြင်လိုက်မယ်တဲ့ဒီမှာလည်း COUTC out နေရာမှာ NAME name ဆိုပြီးပြင်လိုက်မယ် file ရဲ့ name လေးဒီ name မဟုတ်ဘူးเนาะဒါမဟုတ်ဘူးเนาะဒါ text file ရဲ့ name ဒါကကျတော့ file ရဲ့ variable name လေးနော် Fstream name လေးအဲ့ဒီ name လေးကိုကျွန်တော်တို့ကအသုံးပြုပဲဒီမှာ name လို့မသုံးချင်ဘူးခုနကငါပြောတဲ့အတိုင်း file လို့သုံးချင်တယ်ဆိုလည်းအတူတူပါပဲနော် star လို့သုံးချင်တယ်ဆိုရင်အတူတူပဲနော်ဒါဆိုရင်ဒီနေရာမှာကျွန်တော်လောလောဆယ်အတွက် name လို့ပဲထားထားမယ်အဲ့လိုပြီးဆိုကျွန်တော်တို့တစ်ခေါက် run လိုက်မယ် run ပြီးရင် enter number of rows 8ဆိုပြီးထားလိုက်မယ်ကဲ8ဆိုရင်じゃ तू process က return ဖြစ်သွားပြီ return ဖြစ်ပြီဆိုရင် output ထုတ်တဲ့အလုပ်ကို तू ဘယ်မှာလုပ်သွားလဲ output ထုတ်တဲ့အလုပ်ကို तू က file ထဲမှာသွားလုပ်ထားတယ်အဲ့ဒီ file ထဲမှာသွားလုပ်ထားဖြစ်တဲ့ကြောင့်ကျွန်တော် file လေးကိုဟုတ်တာတက် file လေးကိုကျွန်တော်အရင်ဆုံးဖွင့်လိုက်မယ် shift F2 နေပြီးတော့ကြာတော့မှာ file လေးကို new.file.txt ဒါဆိုရင် file ထဲမှာ तू က row 6ခုစာကို row 8ခုစာကို तू က output ထုတ်ထားတယ်ဒါဆိုရင်ဒါကဘာလို့တာလဲဆိုတော့ကျွန်တော်တို့ကfile ထဲမှာသွားပြီးတော့ကျွန်တော်တို့က output ထုတ်ထားတာပေါ့ file ထဲမှာသွားပြီးတော့ output ထုတ်တာပေါ့ဒါဆိုရင် multiplication table တွေဘာတွေညာတွေဆိုရင်လည်းကျွန်တော်တို့အရင်တော့ရေးခဲ့တဲ့ program အတိုင်းပဲရေးပြီးတော့ကြာတော့မှာကျွန်တော်တို့က output ထုတ်တဲ့အချိန်ကျရင် output ထုတ်တဲ့နေရာမှာ cout ရဲ့နေရာအစားမှာကျွန်တော်တို့က file ရဲ့ name လေးကိုထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့က output ထုတ်တဲ့ကိစ္စပြီးသွားပြီဒါဆိုရင်ဒါကFstream method ကိုအသုံးပြုပြီးတော့ text file နဲ့တွားပြီးတော့ကျွန်တော်တို့က output ထုတ်တာလေးပေါ့ဒါဆိုရင်နောက်ထပ်လာမယ့် video မှာဆိုရင်ကျွန်တော်တို့ကအဲ့ဒီ Fstream method ကိုအသုံးပြီးတော့ text file နဲ့တွားပြီးတော့ input တောင်း text file နဲ့ input တောင်းပြီးတော့ reading mode ကိုအသုံးပြုတော့ကျွန်တော်မှာ text file ထဲမှာရှိတဲ့အရာတွေအကုန်လုံးကိုရှိတဲ့စာတွေကိုဖတ်ပြီးတော့ကျွန်တော်မှာ console မှာလာပြီးတော့ output ထုတ်ဖို့အတွက် discuss လုပ်သွားမှာဖြစ်တဲ့အကြောင်းမလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်